I along the something else. Then something can be a passion did the passion at no more than though, genius of the Chico, so for your marriage of Namo Tata Bhagavando Arahando Nama Namo Tata Namo Tata Bhagavando Arahando Nama Namo Tata Namo Tata Bhagavando Arahando Sama Sambo Tata Tine tu tine bami alo nilaba tine tu tau nafsa tekuni sinalabai sashia sadini Udari me paramasin sao samyan na leya tasa hong sanga naudati Naudamya laudriya tambo thata da bogo dwe dwe sai kaung shi da bogo dwe dwe kudo phit sia ji be ko gwan ne de phaya ko chit tong de taya pi do ko yong ji ya de thanga pi do ko ye ko chin taya ara along ha po no tambo thata pi do pian dwe bi chin na da bogo dwe ha kudo ha lwe bi ba ma phit sia chaung shi bu kudo ha sai kaung shi da bogo tiao dwe ha ya kudo phit sia ji be Ariyaဖြစ်တဲ့ပုဂ္ဂိုလ်တွေလည်းပဲဒီတိုင်းပဲမြင်မြင်ကြားကြားနန်းနန်းဆဆထိထိတွေ့အာယုံမှန်သမျှကိုကုသိုလ်နဲ့တုတ်ပြန်တာကိုကကုသိုလ်နဲ့မတုတ်ပြန်နိုင်ခဲ့ဘူးဆိုတာတောင်မှကုသိုလ်လုပ်တဲ့အချိန်တုန်းကဖြစ်ခဲ့တဲ့အရာတွေကိုပြန်တွေးတဲ့အခါမှာကုသိုလ်ဖြစ်စေဖို့တော့လိုအပ်တာအမှန်ပဲအခုနံပါတ်5စာဂနုတ္တိကိုပြောမယ်စာဂနုတ္တိကဒါနလှူဒန်းပေးကမ်းတတ်တဲ့ပုဂ္ဂိုလ်တွေနဲ့ဆိုင်တယ်။စာကနုတ္တိပွားများခြင်းတဲ့ပုဂ္ဂိုလ်တွေနဲ့ပေါ့နော်။သူကနီးလံပေးထားတာ။စာကနုတ္တိပွားများခြင်းတဲ့ယောဂီပုဂ္ဂိုလ်ဟာပင်ကိုယ်ကလေးကစွန့်ကြဲပေးကမ်းမှုမှာစိတ်ညွတ်ကိုင်းမှုရှိရမယ်တဲ့။ခါစီမနေရဘူးပေးခြင်းကမ်းခြင်းစိတ်ကရှိပြီးသားဖြစ်ရမယ်။ဒီလိုသာသနာမှာဆိုရင်ထူးဆန်းတဲ့ပုဂ္ဂိုလ်တွေရှိတယ်တိတ်သားဆိုတဲ့ကလေးလေးဒီတိုင်းပဲမွေးလာတဲ့အချိန်ကလေးကနေပြီးတော့ပေးခြင်းကမ်းခြင်းကြွေးခြင်းမွေးခြင်းပြီးတော့ဝိတ္တန္တရာမွေးလာတာနဲ့သူ့အမေပြောတယ်အမေရေပေးစရာလှူစရာရှိသလားရှင်ပြလည်းကလေးလေးစကားပြောတယ်ဆိုဖြစ်မှမဖြစ်နိုင်တာအဲ့လိုတွေးမှာပဲဟုတ်တာပေါ့သူ့လိုစိတ်မျိုးကိုမမထားနိုင်တာသူရတယ်လို့ပဲရပါမလဲသူကစိတ်ကောင်းကိုထားတဲ့နေရာမှာသူများနဲ့မတူအောင်ထားတာကိုဗျအဲ့ဆိုတော့သူများနဲ့မတူတဲ့အကျိုးကိုရတာပေါ့အမေကြီးပေးစရာကမ်းစရာရှိပါသလားအဲ့ဒီအကျင့်အလေးဘယ်လောက်ထိပါလာလဲဆိုရင်ပြည်သူတွေကမလို့ခြင်းလို့နှင်ထုတ်တဲ့အထိလှူဒန်းပေးကမ်းကိုရရောက်ခဲ့တာပေးမဲ့ဆိုတာကြီးပဲတိုင်းပြည်ပေါ်မှာကောင်းတာမှန်တယ်ဒါမှတိုင်းပြည်မှာပိုင်ဆိုင်တဲ့ပစ္စည်းတွေကိုလှူနေလို့မလို့ခြင်းဘူးယူတဲ့ပုဂ္ဂိုလ်ဆိုရင်ဝိတ္တန္တရာခေတ်ကပေါ့နော်ယူတဲ့ပုဂ္ဂိုလ်ဆိုရင်ရိုက်မြတ်တတ်လားမသိလှူတဲ့ပုဂ္ဂိုလ်လှူလွန်းလို့တဲ့တော်တဲ့ကိုနေထုတ်တာဒီတိုင်းပဲပင်ကိုယ်ကလေးကမွေးရပါပေါ့နော်မွေးရပါပိစကတဲ့ပေကံတက်တဲ့အကျင့်ရှိမယ်ပေးခြင်းကမ်းခြင်းနဲ့စိတ်ရှိနေရမယ်တဲ့ဘဝသမုတ်ပြောရမယ်ဆိုရင်တော့အလှူဒန်းကိုစိတ်ဝင်စားတဲ့ပုဂ္ဂိုလ်ဖြစ်ရမယ်တဲ့အမြဲမပြတ်ဖြစ်တဲ့လှူပွဲတွေကိုလှူခြင်းဆိုတဲ့အိဋ္ဌပဝတ္တဒါနရှိသူအလှူရည်စက်လည်းနဲ့မပြတ်သူဖြစ်ရမယ်ပြီးတော့မိမိရဲ့အသုံးဆောင်ပစ္စည်းတွေကိုခွဲချမ်းဝေပေးပြီးတော့လှူဒန်းတဲ့ပုဂ္ဂိုလ်လည်းဖြစ်ရမယ်လှူတာကမတူဘူးလေ
where be Luda she, Araja, do ye find the visit about Quelura Mobu? Paisangu, you be the where's the here where be Ludali? Who by the basis or who would there was on a Bama, who don't let those on a Bama. And I'd we take a level, quite champion to them, lit she the book, Pia made. Saganudri Boyam and Bogo, Nilan is sick and the Vida Bono. That's why Laman, Danani Lobby, flew your net or Saganudri people. I was Rodua Muyen Sekuga, Pigeon Canyon is on Loba Anera. Loba Anera Bogo, Loba King of the Yago, and Budo Yara, Loba Jida, Hanoda Bobia, and Loba to the Bogo, Luba Dudley, and Loda Borano. Saganudriga. Twila deka, water kama, Udo Dolara. Hello, Mobanelli, Joanjin, Wajana Bogo, Ludago. Pian Dwedila, to Joanjin Wajana Pian Bomambo, Ludo Saganudri Pimande, no? Raja do a Sigan, Pionida, Kuku and Lebe, a Yenga, Madik Hello, Ludan, Big and Niama, Mapizo, Kebu, Suda Town, a good devil. Luba Damba, Biba Gamba. Ludan began the Abie, Sa being a BC, who yet that Tema Shida was Sa, who yet began Tema Shida to me. Sally Piboli, who net tired but that the BC Riva, Ludan began the Agentia made. Pialatega Pensega Bona, so that she there. Eddie Bona Giga, Malu Madame and Sally Michi good. Yet to go die a real pima. You know, can see neighbors with the amuse me, do you make money? A real pima. Eddie a real pima near that Sansamia Bia, Emma she that order to me to be pima, who San less at me would Louis my pima. Paya tones, some country she did. The girl, sons are she that's when on Malay book. As when the Galigo, Sita like that, the gun Sita will so paya, some can lay dog, the girl hard time dog, some can lay my body, but do gamma pia, wash out them hobu, some can pitch into a twella. I didn't name my pia got the Gali Sita like that. Jania Bio, maybe. Pia, some can lay boost over the Biora, Baja Biora lesson, near giant, the Anama. Dilomio Pia Doabi Zoe, the other Papa Leshi, no? What are they? The nearest and the Naya Deoma. Pima Sulu that they are. They are the 7 Zara. Oh, my God, I don't know. Pia Sokam Lily, the Apuna. Take your Abbey and Aron Yanis and Diana Roma, Yanis and Diana Roma. Any Yanni will mio near it. Dilona Piaga. Yanis on to be the Chema. Eddie, the Gadi, Tmesa, Nilo de Tail. Mammy of 200. I think I had to do a more than Sunday Dabo, Sunday at Chema. No Gayam. Maya lady, Payao, me, Tangluma solo. Flu Nida Bogo, Livia. The Chama she that busy mamma, do bind that busy, do don't let busy who live at Lunija Bogo solo, Tangluma solo. Not your bidana. Yeah, now I some Yanni body. The Maya, Lujim be meadow, Anara, Yellow Bogo. I don't know. Here on Biara body, Malubu, Gross Mamma. Do a gong Habiana, Piaba, Gombian Habiana, Mamma Biambu. I don't know. To my Taida body, a Puya Bajau, Ira Valley. Now Jima Piayam, Anna, Lunija Bogomulo, Anna, Lunija Bogomo, Aunama Mo. And I name, shout out, Bogo, Shambia. A good year started to me hingo. Lumesu Java the la Shamboas or a Paydanet Rube Paydas on Nanidani, Nanidas, Pirago, Juyana. I don't Lulu Yarambo, you are Jerome Dubo, no?
Ngaroa sabida or lume sure poco net. San nidong lujin say powder do babu. Sabida lumelo secuda poco, yonyanda. San nidong lujin say powder kama, sudaro, mimianani. And you know. They will teach a lot of meow. That be men raising Kalagrega and the Sao Santiago, Salada slowly. I look Bagandega, Tabida, Muri, Pais and Emily, Nina Gigi. Piachi, Piapidano, Ponari Sudana, didn't I maybe the town bango your point Dima. My job came really. Come in, Bombida, be your hand of Bombida, never all. I don't never started me, allow you on the account. The Burus in energy rally. The Ahari particular denia. Sade as a man, Yonzialo, you had a poco deal to her. Ara pigeon a second revenue to number bound. I don't know what upon. The yellow pogoa, Pensega bona, you net had a tomato web, who can be started. Eboli, take the money to generate the yarn. Topian, Tatu Jara. Who's no mobu, whether part and a topian moi. Such in bed. Don't like Midagruna Muria Ubeka Mali, Tanida. Jimmy Chudo, Jikadruda, Cameson, who's no land of Shaduyamamo, Midagruna Muria Ubeka Canada. A beyond a Jinan. Let me mamma hold that. Piano Bogo, let with the Mao, Chin Sabirani. Emma, me at those on BC, question we be Ludan Lee Shidu, Piames with a car. A good tea, sunny down Damano, where be the ha. I don't BC with Lugule, whom Legion near. The Yararo, who they don't LBC. Come find out. The Yare, the Wabono, Sanitico Palaya. Tiobima, the tea, my. Pure aim for a volley, a volley, many you ever. I don't know. Jody, the tea, my, the Duaro. The tea and the a volley call you. In one scenario. Oh, Naga. Through Aima, aim for La Loda, Tinago. Together, do ye main maga. To don't make busy, Subit Hara. I go to. The ticket of your body. Did I maybe busy? I'm sooner on Jolo Babu, Osa Suda Suara Bono, Yoga Pilai. Jonya Telo, Lu Metema Kumabao. The Ira with Lama. The Lagan, Danakan Bama, Jonya Ting, Luda. Wasn't it everybody? Nasuno, the Mau Yama. Commanding Sarah Bali, Segura, the Blugum Jomle, Lu de Boguri Bono, 2 year a take up Pala, de Dana Kutugan or Chalabai, they shit on Comano. Leah Drima, Jani, Taduya Kame Tame Yoga Pidarum Combono, Yoga Tila, no the Dima, Pade, Tila and Day. Yoga Pita Bari, Tame Dana accounted a yoga go, Osane, Kudo, the Tara. Who's in a Diare, Dilale, Danale Neroli. Now we be, Shimpia see where Malam account will be by your how deadly. Who do a balm and then a boo, say I want to it. Can't do mamma do that. Raja, to the little being put. Kong Nibi. Kuma Paisane BC, Shibare. Yoga Kubo Dodo, Chan, Tenda, Chama, Bono, Piro Sa Tenda, Saba, Piro Bedena, Beva. Hello, Biora Kama Bono, Paya Diago, now put a Boboli, Shibare. See one load that Kama, Blow Malays without Biora Kama Bono. To say Yai. A jaque live all night. The bongo, a Gina Bianca, Suluda Sivanobo. The one, sir.
နှစ်ပုံကြံလိုက်မယ်အိုးစားရဲ့နာစားရဲ့ခြံထားစစ်လောက်ခိုင်းတာခိလောက်ခိုင်းအဲ့ဆိုတော့ဗျာလူတွေရဲ့နားလည်မှုကစီဝါသမားတယောက်ကိုပြောတဲ့စကားနဲ့သွားနာနေတယ်စီဝါသမားတွက်ပြီးလူတာကိုတွက်ပြီးလူရင်တွက်ပြီးလူဖို့အတွက်သူပြောပြတာဒါဆိုရင်စမဲ့ထက်ကပဲလှူရမယ်ဆိုတော့စလို့ကုံသွားရင်ရောကျမိုက်တာလှူလို့မရတော့ဘူးလားပြီးတော့အရင်ကလှူလို့မရတော့ဘူးလားကိုယ်တိုင်းကဆက်လာမဟုတ်ဘူးဒီကိုယ်ဝါခါတတိယရဲ့အလုပ်ကိုလုပ်တဲ့ပုဂ္ဂိုလ်မှာလေးပုံပုံစံမှမရှိဘူးကြွကြည့်ဘယ်နှသွားပုံမှာဟုတ်တယ်လေပုံစံမရှိဘူးလှူခြင်းတလောက်လှူလို့ရပါတယ်ဒါမဲ့မလှူပဲလည်းမနေနဲ့ဗျာမလှူပဲမနေနဲ့ကံကမနေဘူးဗျလှူထားတဲ့ပုဂ္ဂိုလ်စီကိုပဲယူစီရရောက်လာတာမလှူထားရင်ယူစီရကိုနာကိုမလာဘူးဒါပေမဲ့တေးကြတာကတော့တေးရင်အကုန်ထားခဲ့ရမှာတေးရင်အကုန်ထားခဲ့ရမှာအခုစင်းတို့ကြောင်းရင်စောက်ထားတယ်ထားခဲ့မဲ့အရာတွေသုံးမဲ့လူပါဥစဉ်မွေးနေတာကိုယ်နဲ့မျိုးမတော်ဘူးသွေးမတော်သားမဆက်ဒီဝါလည်းမဟုတ်ဘူးတခါမှလည်းမမြင်ဘူးသူတို့တွေခြံပေးခဲ့တာအဲ့တော့ကိုယ့်ရဲ့ဘဝကိုယ်တိုင်ကဘုန်းကြီးဘဝဟိုးဗျဒါမဲ့သေပြီးဘာဖြစ်မဲ့ဆိုတာတော့မသိဘူးပေါ့နော်သိတာမသိတာဥစဉ်တို့ထပ်မတွေ့ဘူးဒါမဲ့သုံးစရာကိုသုံးမဲ့ပုဂ္ဂိုလ်ရှာထားပေးရတယ်ကိုယ်တည်သွားရင်သုံးမဲ့ပုဂ္ဂိုလ်မရှိရင်လူကြမှာပေါ့အဲ့ကြောင့်မို့လူတွေမှာပိုင်ဆိုင်တဲ့ပစ္စည်းတွေရှိပါတယ်အခုတည်းကနေတော့30ရှိတာ3ပါပြီးတော့တန်ត្រာအတွက် user ရှိတာယူသွားပါလူတန်းပေးကန်းလေးရှိမှစာကနုတ္တိပွားလို့ရတယ်ဆိုတော့မမေ့နဲ့အမဲတခါလေးထလှူတဲ့ပုံကိုလှူခြင်းလားမသိမလှူခြင်းလားမသိဘလို့သွားတွေးမှာတော့ဘလို့သွားပွားမှာတော့အဲကြောင့်မို့အချိန်ကသိမကြံတော့ပါဘူးသင်္ကန်းပြီးမှချင်းပြောတာမို့သိမချင်းပြောနေတာဘုန်းတော်ဒီကြောင့်မှရိတ်တာခါဖွင့်ဖူးတာရိတ်တာခါဖွင့်ဖူးတော့ယောဂီရထိုင်းနေအဲ့တော့လည်းဒီသိမရှိတာကိုယောဂီက60လောက်ပဲရသူတို့ကိုမရဏနုဒ္ဒတိသိဉ္ဇတရားနဲ့ပတ်သက်ပြီးကမ္မထံပေးနေတာဒါပေမဲ့မေတ္တာပွားပြီးတရားမှတ်တော့အချင်းနဲ့ကြာသွားတာအချင်းနဲ့ကြာသွားတော့သူတို့စိတ်ထဲမှာပေါ့နော်လှုပ်တော့မှာပေါ့ယောဂီတို့မကြာတော့ဘူးနော်ယောဂီတွေကပျော်သွားတာတဲ့ကမ္မထံပြီးတော့မှထင်တာဟုတ်ဒီမာလို့ပြောစမွေးအဲ့ဒါနောက်မှလျှောက်တယ်ရှင်ပြမကြတော့ဆိုဒီဝန်တာသွားတာလေသိမှဆိုလို့ဟုတ်တယ်နေဖို့မတရားဖို့သိဖို့တရားတာဒါကြောင့်မို့စာကနုတ္တိဆိုတာတန်ត្រာအတွက်ပေါ့နော်နိဗ္ဗာန်ကိုမရောက်သေးသေးရွေးသုံးစရာတော့ရှိရမယ်မရှိလို့မရအဲ့ဒါစာကနုတ္တိကပို့ပေးတာကိုဒါမှမလှူထားတဲ့ပုံကိုဘလို့တော့တွေ့မှာတော့တဲ့ဒါကြောင့်မို့လှူကြပါတန်းကြပါဘယ်နေရာမှာမဆိုဘသူကိုမဆိုပြတ်သားတဲ့စိတ်ထားနဲ့လှူတတ်ဖို့လိုအပ်ပါတယ်နော်တနေရာတည်းကိုလှူခန့်တာမဟုတ်ဟုတ်ပြီစာကနုတ္တိပွားများဖို့စာကနုတ္တိပွားများခြင်းတဲ့ယောဂီပုဂ္ဂိုလ်ဟာငါဟာဒီနေ့ကစပြီးတော့အလူကံပုဂ္ဂိုလ်တော့အောက်ထစ်ဆုံးတလုတ်တစ်ခဲမြမလောင်းမလူပဲမစားတော့ဘူးလို့ကိုယ့်ရဲ့စိတ်ကိုစောင့်တည်ထားပါတဲ့စာကနုတ္တိပွားမယ်ဆိုရင်မပွားရင်တွေးကြမလို့ငါလီတရားကုန်တန်ခါကုန်ပွားတာလဲညာနေပြီငါရဘွားမှာငါလူထားတဲ့အလှနဲ့ပတ်သက်ပြီးတခါမှတရားမမှတ်ဘူးဒါတရားမှတ်တာပြောတာစာကနုတ္တိဆိုတရားမှတ်ခိုင်းတာနော်ဒါမဲ့ကျွန်တော်မျိုးတို့ဗမာနိုင်ငံမှာအာနာပါနာလောက်ကိုပဲတရားလို့ထင်တာဟုတ်ဗျမဟုတ်ပါဘူးလက်နဲ့လှုပ်ထားတဲ့ပစ္စည်းလည်းပဲတရားမှန်လို့ရပါတယ်ကိုယ်နဲ့ထိန်းထားတဲ့သီလကိုလည်းပဲတရားမှန်လို့ရပါတယ်စိတ်နဲ့ယုံကြည်ထားတဲ့ဖရာကိုလည်းပဲတရားမှန်လို့ရပါတယ်လက်အုပ်ချီခဲ့ဖူးတဲ့ဘုန်းကြီးကိုလည်းပဲကြည်ပြီးတရားမှန်လို့ရပါတယ်ယူတိုင်းယူစရာကြီးပဲအခုကကိုယ်လက်နဲ့လှူထားတဲ့ပစ္စည်းနဲ့ပတ်သက်ပြီးတရားမှတ်ဖို့အဲ့ဆိုတော့နေ့တိုင်းမှတ်လို့တော့မလွယ်တော့ဘူးပေါ့မှတ်မယ်ဆိုတဲ့ပုံကဒီနေ့ကစပြီးအလှကံပုံကိုတို့အောက်ထစ်ဆုံးတလုတ်တစ်ခက်မြမလောင်းလှူပဲမစားဘူးနည်းနည်းလေးတောင်မှမလှူပဲမစားဘူးတို့ကိုယ့်ရဲ့စိတ်ကိုစောင့်တည်ထားလိုက်ပါတဲ့အဲ့ဒါမှဒါနနဲ့ပတ်သက်ပြီးစိတ်ထဲမှာစွဲနေမှာပေါ့စာကနုတ္တိပွားများမယ်နေမှာသီလစားတဲ့ဂုံရှိတဲ့အလူခံပုဂ္ဂိုလ်တို့ကမိမိစွမ်းတဲ့တလောက်ပေးလှူရမယ်တဲ့
စိတ်ထဲမှာဆုံးဖြတ်ချက်ချပြီးသားဒါဆိုရင်နေတိုင်းပွားလို့တော့အဆင်မပြေဘူးနဲ့တူတယ်ဘာဖြစ်လို့ဆိုတော့လူတိုင်းကနေတိုင်းလူချင်းမှလူမှာလေအဲ့ဆိုရင်ကိုလူမယ်ဆိုတဲ့နေ့ဥပမာဆိုပါဆိုမနေ့ကမျိုးလူမယ်ဆိုရင်ဒီနေ့စောင့်နေလိုက်ငါထမင်းတစ်လုံးလောက်မလှူပဲနဲ့မစားဘူးဒီနေ့စောင့်နေလိုက်စောင့်ပြီးတော့စိတ်ထဲမှာထားတာပေါ့နော်အဲ့ဆိုရင်မနေ့ကပွားမှာကိုမနေ့ကပွားမယ်ဆိုတော့လှူခံပုဂ္ဂိုလ်ဟိုကရွေးပြီးလှူရမှာအလှူခံပုဂ္ဂိုလ်တို့ကမိမိစွမ်းတဲ့လားပေးလှူပါပြီးတော့စိတ်ဉာဏ်တရားချင်းကန်လိုက်ဒီတရားပွားဖို့အတွက်စိတ်ဉာဏ်တရားချင်းကန်ပြီးတော့ပြင်ပအောင်မှဖက်ခွာဘာမှမတွေးပါနဲ့ပြီးတော့ကောင်းစွာကန့်ညစ်တဲ့စိတ်ရှိနေပြီးအောက်ပါတိုင်းဆင်ခြင်ပါအခုပွားများနည်းကိုပြောတာလေမသိပါဘူးစာငါနုတ္တိကကိုလှူထားတဲ့ကုသိုလ်ပြန်တွေးလိုက်ပေါ့ဒီလောက်ပဲပြန်တွေးတာကအာကုသိုလ်မဖြစ်ရုံပဲတမာတိတိုးလာတာမဟုတ်ဘူးအခုပွားမှာတမာတိကတိုးမှာကိုအခုပွားနည်းကိုပြီးပြီလေကာကြီးတဲ့လာဘာဝတ္တမေဒါနရဲ့အကျိုးတို့ဟာတကယ်တော့ငါရမယ်ဒီလက်ပဲဒါနအကျိုးပေးမယ်ဆိုရင်ပေးလို့ရလာမယ်ပြည့်စုံတော့ငါနဲ့ဆိုင်တာအဲ့လိုတွေးတာလေဟုတ်တာပေါ့ဗျာကိုယ်ကဒီလောက်လှူဒန်းနေမှတော့ဒါနကျိုးပြီးရင်ကိုမပါပဲပဲနေပါမလဲပြီးတော့ခခွေသူလက်တံဝတ္တမေငါအရာတော်လေဆိုတာဟိုငါသိကံကောင်းတာပဲလို့ပြောတာဒါနအကျိုးပေးမယ်အရာမှန်တယ်ဗျငါရတော့မယ်ငါသိကံကောင်းတာပဲနံပါတ်2ကပြီးတော့ခကငယ်ယောဟန်မစ္ဆေရမလပရိယုဋ္ဌိတာယံပဇာယဝိကတမလမစ္ဆေရနာစေတတာဝိဟာရမိဒါဆောက်ပြငါဟာဝန်တုံမှုအငြင်းကြီးများလွှမ်းမှုပိစက်ခံနေတဲ့တော်ပေါင်းမှအငြင်းကြီးကင်းတဲ့ဝန်တုံမှုကင်းတဲ့စိတ်နဲ့နေရမယ်မစ္ဆေရကင်းငါနေလဲရပြီလို့ပြောတာငါလီသူများကြီးကက်စီနေပြီးတော့မစ္စရဖြစ်နေတဲ့အချိန်မှာငါလီကက်စီမနေပဲမစ္စရကင်းနေကြရတယ်ဟုတ်တာပေါ့ဒါနလုပ်တယ်ဆိုတော့ကက်စီနဲ့လို့မရတာကက်စီနဲ့လူလို့မရဘူးကက်စီမနေလေလူနန်နေပဲဒါဆိုရင်ရှင်များရင်ဆင်းရဲတဲ့ပုဂ္ဂိုလ်ကနည်းနည်းလူတာကက်စီနဲ့လို့သူလူစရာမရှိလို့နော်ပြီးတော့ဂါကြီးမုဒ္ဒစာကောတွေ့တာမှုမရှိလွတ်လွတ်ဆုံးချက်ချင်းရှိငါလီဘယ်အရာကိုမှတန်းတာပြီးလှူတာမဟုတ်ဘူးလောဘကင်းကင်းနဲ့ငါလှူလဲရပြီပြီးတော့ငါပေတပါဏိစင်ရတဲ့လက်ရှိတယ်ဝါစုပ်ကံမထားပဲဖြတ်ထားတဲ့လက်ရှိတယ်ငါရဲ့လက်ဟာစုပ်ကံထားဖို့မဟုတ်ဘူးဖြတ်ထားတာပြီးတော့လက်ရှိမှာစလုံးဘောဓဂရတောစွန့်လွတ်လူတန်းချင်းမှာမွေးလျော်ခြင်းရှိငါပေးခြင်းကမ်းခြင်းတဲ့လူစလိန်ရာဇယောကိုအလှခံရန်သင်လျော်ခြင်းရှိဘယ်သူလှခံငါလှမဲ့ပုံပုံမျိုးတချို့ကပုံကိုရွေးတယ်လှခံပုံကိုတန်းကိုလှူတာမဟုတ်ဘူးလှူခြင်းတဲ့ပုံကိုမှလှူတာစာကနုတ္တိသမကြတော့အဲ့လိုမရဘူးလှခံရန်သင်လျော်ခြင်းရှိဆိုတာဘယ်သူမှဆိုလှခံတဲ့ပုံကိုလှမဲ့ပုံကိုမျိုးပြီးတော့ဇာကွယ်ဒါနတန်ဝိပါကတော်ပေးလို့ခြင်းနဲ့ခွဲချမ်းဝေမခြင်းနဲ့ဝိလျော်ခြင်းရှိပေးလို့တယ်ပြီးတော့ကိုယ်ပိုင်တဲ့ပစ္စည်းတွေကနေပြီးတော့ခွဲချမ်းပြီးတော့ပေးတဲ့အခြင်းရှိတယ်ဒါကိုပြန်ပြီးတော့ကြည်နေတာနော်ကြည်ဖို့မှလည်းမဟုတ်ဒါနကိုတွေးတာပဲရှိတာလေဒါနကိုပွားတာမှမဟုတ်တာအခုဒါနကိုပွားနေပေးတာလေပွားလို့ရတယ်ပြအားလုံး၈ချက်စမ်းကြည့်ပေါ့လေစမ်းကြည့်ပေါ့ဘဝမှာလေမလူဖို့တဲ့ပစ္စည်းလည်းမရှိစေရဘူးမဆောက်တည်ဖို့တဲ့သီလလည်းမရှိစေရဘူးမပွားဖို့တဲ့ဘာဝနာလည်းမရှိစေရဘူးသူကသမ္မာဝါယမှာကုသိုလ်လုပ်တဲ့နေရာမှာကြိုးစားအထောက်ခြင်းဆိုတာမလုပ်ဖို့တဲ့ကုသိုလ်လုပ်ဖို့ရမယ်လုပ်ဖို့တဲ့ကုသိုလ်ဆိုရင်ပွားများနေရမယ်ဒါနလူဒန်းလုပ်ဖို့ပါတယ်ဒါမဲ့စာကနုတ္တိလူဒန်းပေးကမ်းတာနဲ့ပတ်သက်ပြီးပြန်လဲပွားများတဲ့ပုဂ္ဂိုလ်နေပါတယ်ကိုယ်တိုင်လဲအဲ့ဒီထက်မှာတယောက်အပါဝင်ဖြစ်မှာပါเนาะအခုပွားများနည်းကိုသူပေးပြီး
mà qua cái mà ở đây chăng qua mấy này mà lu bên agent này nhà toa sudah này mà toa này pi mà phụ biểu cái sự kiện này tiền bị đó xin xin ô bây giờ con này vậy ta suy nghĩ giấy tờ nguyên mà là rồi mà không bảo giấy tờ nguyên là biết biểu là một vụ nó giấy tờ nguyên account số một cái chỗ là giấy tờ nguyên này vụ nó đúng lý tụi nhau luôn là một họ vụ tại để biết này thay cho một giấy tờ nguyên cũng lưu bộ sao cái cái ta điều đến thì cái con ta bỏ mình ra vụ lý tại vì mình cứ từ lúc đấy bộ của điều đấy cả này à mà duy vụ lý lúc đấy bộ của ta này à duy ra nó anh giờ khu lưu đem bị cái này bộ của điều ha cứ từ của quan nhà này để đi sanjibo nó sanjiba bây giờ là bảo vật đam mê đã cũng là Pali của Pala thấp tiền bê đây cái gì ayon khó pan là đất đó ayota bagi khó đi thế bây giờ wa mà nấu đó wa xong rồi đã bảoว่าแต่ชีจิงကိုလည်းပြလို့ရောက်တာမို့လို့တဲ့နတ်မှာဖြစ်တဲ့အသက်ชีจิงကိုပဲဖြစ်လူမှာဖြစ်တဲ့အသက်ชีจิงကိုပဲဖြစ်ရတယ်လို့ဟောထားတယ်ဟုတ်တယ်ဆုံးလို့တဲ့ပုဂ္ဂိုလ်တွေကအသက်ကိုလှူတာနဲ့တူတူပဲဒီလိုမှခန္ဓာမှာလေ organ ကမျက်စိနားနှာခေါင်းရှာကိုဆိုပြီးတော့5ခုရှိတယ်အဲ့ဒီမှာရှာဆိုတာပါတယ်ရှာကိုပါဠိတော်ကဇိမ်ဝါကဇီဝအဟွာဇီဝဆိုအသက်အဟွာဆိုခေါ်တာအသက်ရှင်အောင်အစာကိုလာပါခေါ်တဲ့နေရာမို့လို့ဇိမ်ဝါဆိုလိုတာအစာမှာအသက်ရှင်မှာပေါ့အသက်ရှိမှာပေါ့အသက်ရှိတယ်ဆိုတာအသက်ရှင်နေလို့ရှိတာလေအသက်သိနေဘလို့ရှိမှာတော့ဒီတိုင်းပဲဆုံးကိုလူရတာဖြစ်တဲ့အတွက်အသက်ရှိအောင်လူရရောက်တယ်ဒါကြောင့်မို့နတ်မှာပဲဖြစ်လူမှာပဲဖြစ်အသက်ရှိမှာလူမှာအသက်ရှိဆုံးကတော့ကျောင်းနတ်လူထဲမှာလည်းပဲဥစဉ်တောင်ကျောင်းမှာလည်းပဲအသက်ရှိတဲ့ပုဂ္ဂိုလ်ရှိတယ်အသက်တရားနေရတဲ့ပုဂ္ဂိုလ်ရှိတယ်တလောကမေးကြည့်တာဓမ္မတရားအသက်104နှစ်အဲ့ဒီသဘောကြတာဓမ္မကြီးကိုယ်ပါဝါနိုင်တာဒီအနိစ္စဒုက္ခအနတ္တကိုကိုယ်တော်ရှင်းပြနိုင်သေးတယ်တော်တော်ကောင်းတဲ့ကံမျိုးပြောရမှာပေါ့နော်ပြီးတော့ခခွေဒရံပြီးတော့ဟောဒီပဇန္တိနံဘဟုပေလူသူကိုချစ်ခင်မြတ်တို့ဤပေလူသူကိုလူများတို့ချစ်ကပ်ကုန်လို့ဟောတော်မူထားတယ်ဟောတယ်ပေကံတဲ့ပုဂ္ဂိုလ်ကိုလူကချစ်တာပေါ့ကံစည်းနေတဲ့ပုဂ္ဂိုလ်လူမချစ်ဘူးဘာဖြစ်လို့လူတွေကသစ္စာရှိနေတာလဲရားစရာရှိလို့သစ္စာရှိတာဘာမှမရပဲနဲ့လောပိုင်ခွင့်မရရင်ဘလို့သူကသစ္စာရှိမှာတော့သူတို့ရဲ့မိသားစုလုံခြုံရေးစီးပွားရေးကြီးပွားရေးပညာရေးစတဲ့ဖြစ်ရေးပေါင်းများစွာကိုရထားရင်တော့လောက်တာပေါ့လူတွေကဘာဖြစ်လို့သစ္စာရှိနေတာလဲကိုယ့်ထက်သူကပို့ပေးထားတာလေကိုယ့်ထက်သူပို့ပေးရင်အဲ့လိုကိုချစ်မှာပေါ့ပိဿံတော်မှလေဦးဇင်းတို့စမ်းကြည့်တယ်ပေါ့နော်ခွေးလေးတွေကိုဘလောက်ပဲရိုက်တဲ့ခွေးဖြစ်တဲ့တညက်ကျွေးတာများရင်လေအစင်ကိုပြေးနာပဲသူသိတယ်လေသူဒုက္ခပြီးမဲ့လူမဟုတ်ဘူးသူကျွေးမဲ့လူသူသိသွားတာကိုဒါချစ်ခင်ဉာဏ်တို့လို့ဘုရားဟောထားတယ်ပြီးတော့ကငယ်ဒရမနောပြီးဟောတယ်တတံဓမ္မအနုကမံပေလူသူကိုချစ်ခင်ဉာဏ်တို့တယ်ပေလူသူဟာသူတို့ကောင်းတို့ထုံးစံကိုအစဉ်လိုက်တယ်လို့ဟောတော့မူထားတယ်ပေကံတဲ့ပုဂ္ဂိုလ်ဟာသူတို့ကောင်းတွေလောက်တဲ့အလုပ်ကိုလောက်တာဒီလိုမျိုးမြတ်စွာဘုရားကဟောထားတာမို့လို့ပေလူသူတွေဟာကောင်းတဲ့လက်အကျိုးများမချွတ်အိတ်ကံရမှာပဲအသက်ရှိမဲ့ချမ်းသာမဲ့ပေါ့ဗျာဒီလိုမျိုးမချွတ်အိတ်ကံအမှန်ရမဲ့လက်အကျိုးရရှိနိုင်တာကိုရည်ရွယ်ပြီးတော့လာဘဝတ္တမေကံကောင်းတယ်လို့ပြောတာပေါ့အသက်ဆိုရင်ရှိမဲ့ဥစ္စာဆိုရင်ချမ်းသာမဲ့ပေါ့လေလူဆိုရင်ချစ်ခင်မဲ့ပေါ့ဘယ်နေရာသွားချစ်သူခင်သူပေါ်တယ်ပေါ့လေဒါရကံကောင်းခြင်းအစာခဲ့တာဘာမှမလုပ်ထားပဲနဲ့ဘာရမှာတော့အဲဒါလုပ်ထားပေါ့ဒါဆိုရှင်ဗျာကိုနိုင်ငံခြားမှာချမ်းသာလိုက်တာတချို့ပုဂ္ဂိုလ်များသူတို့ကဘာလုပ်ခဲ့လဲဒါပဲလောက်တာချင်းတူတူပဲဒါပေမဲ့ကွာသွားတာကဒီသစ္စာနဲ့ပတ်သက်ပြီးသိတဲ့ဉာဏ်မပါရင်ချမ်းသာရုံပဲသစ္စာကိုသိခွင့်မရှိဘူးအဲကြောင့်ဖះနဲ့
တွေ့တဲ့ခါမှာပေါ့နော်သာသနာဆိုတဲ့စကားလုံးတိုင်းသီလသမာဓိပညာသိက္ခာ300ကိုကျင့်နိုင်ဖို့အတွက်စာရာတောက်တာလှူတာတန်းတာပိတာကန်းတာလုပ်ခဲ့ရင်ပေါ့နော်ဘယ်ဘဝရောက်ရောက်ကြအဲ့ဒီစိတ်ကမပြောက်ဘူးအဲ့ဒီစိတ်ကမပြောက်ဘူးအာဒီဝနတတိကိုမနေ့ကသင်ထားတဲ့စာဘယ်လောက်မိတယ်ပြောဒီနေ့ဖတ်နိုင်တတ်မှတ်မိတယ်လေဒါပေမဲ့နောက်နေ့ဆိုမှတ်เสียမလို့တော့ဘူးကာကြီးဆိုတာဒီတက်ဘယ်တော့မှမမေ့ဘူးကာကြီးဆိုတာဥစ္စာသင်ခဲ့ဖို့လေဘာဖြစ်လို့အထက်ထက်သင်တာအထက်ထက်လှုပ်ထားတာဖြစ်တဲ့အတွက်ကံလည်းပြောစအာစင်နဲ့ကံတတိနဲ့ပြောစအာဒေဝနာတတိဘယ်တော့မှမပြောက်ဘူးလူတွေကထင်တယ်ပေါ့နော်ပြောတော့မှထင်တာမဟုတ်ဘူးစွန့်တော့လို့မစွန့်တော့ပြောတော့ဘူးလေဒီဝိသုဒ္ဓိမဲ့သင်ခဲ့တာကြာပြီစွန့်မလို့ဆိုမိတာပေါ့ဘယ်တော့သင်ခဲ့ပါလိမ့်ပြန်ကြည့်ပေါ့နော်ဒါကံကောင်းတာကိုပြောတာပြီးတော့သူလက်တံဝတ္တမိသူလက်တံဝတ္တမိဆိုတဲ့စကားမှာသူလက်တံကောင်းစွာရိုက်အရာတော်လေးဆိုတာဟာဘုရားသာသနာတော်မှာလူဖြစ်ကိုကောင်းစွာရတာကိုဆိုလိုတာပါတဲ့သီလသမာဓိပညာကျင့်သုံးတဲ့ပုဂ္ဂိုလ်ရဲ့ဘဝကိုရတာကံကောင်းတယ်လို့ပြောတာနော်ဗမာပြည်မှာမွေးလို့ကံကောင်းတာပြောတာမဟုတ်ဘူးဗမာရလေးပြောလိုက်ထက်တန်သိကြဗမာပြည်တာကံကောင်းတယ်ဘယ်လိုလဲကောင်းရသေးလားကောင်းရသေးလားနေပြသူလက်တံဝတ္တဆိုတာကအရာတော်တယ်လို့ပြောတာချမ်းမဟုတ်ဘူးတဲ့ဘုရားသာသနာမှာလူဖြစ်တယ်ဆိုတာသီလသမာဓိပညာသိက္ခာ300သီလသိတယ်ကျင့်နေကျင့်နိုင်လို့ခံကောင်းတယ်ပြောတာအဲ့ဒါကိုပြောတာမဲ့ပါဠိလေးရှိတယ်နော်သုရတ္တဝတ္တမေးပါလေသုရတ္တကောင်းစွာရတယ်အရာတော်တယ်ဆိုတာဟာမြတ်စွာဘုရားရဲ့သာသနာမှာလူဖြစ်ကိုရတာဘာဖြစ်လို့လူဖြစ်ကိုရတာကိုကောင်းစွာရတယ်အရာတော်လို့ဆိုတာလည်းပေါ့နော်ပေးလို့တဲ့သူဟာဝန်တုံအငြင်းကြီးများနှွှမ်းမှုနှိစက်ခံရတယ်သူတို့ကပေါင်းမှဝန်တုံအငြင်းကြီးကင်းတဲ့စိတ်နဲ့နေရလို့တဲ့ဆိုလိုတာမစ္စရိယများတဲ့လူတွေကြားထဲမှာမစ္စရိယကင်းစွာနဲ့နေနိုင်တယ်လူဆိုတဲ့ပုဂ္ဂိုလ်ကလေကိုရှာထားတဲ့ပစ္စည်းမမောတာကိုတွက်တာကိုတတ်မဲ့တာကိုဘလောက်ပဲဒီပိဿံဝင်ကုန်မမယ်ပြောမွေဖြစ်အောင်ထိတ်တယ်မပေးပြအောင်နေတယ်အဲ့လိုပုဂ္ဂိုလ်တွေအများကြီးထက်မှာငါကတော့ဒါမျိုးမဟုတ်ဘူးတဲ့ပြီးတော့တွေ့တာမှုမရှိပဲလွတ်လွတ်ဆွတ်ကျက်နိုင်တဲ့အဖြစ်အရာရာကိုပေးတဲ့အခါမှာတတ်မဲ့တဲ့စိတ်ဂုံတုဂုံပြိုင်စိတ်မရှိပဲနဲ့ပေးနိုင်တာကိုပြောတာစင်ကြယ်တဲ့လက်ရှိသူဖြစ်မပေးတဲ့ပုဂ္ဂိုလ်ရဲ့လက်ကမစင်ကြယ်ဘူးစင်ကြယ်တာမစင်ကြယ်တော့မသိဘူးကင်ထားတာကြာရင်လေလက်ကညောင်းသွားတယ်မယောကြည့်ကြည့်ကိုယ်နေတယ်ပြီးတော့ပစ္စည်းတစ်ခုကင်ထားရင်နောက်ထပ်ပစ္စည်းတစ်ခုကင်ခွင့်မရှိဘူးဒါကြောင့်အသစ်တစ်ခုလိုရင်အောင်းတစ်ခုစုံရတယ်ထုံးစံပဲခက်တာကမရဘူးမရမဲ့ကကင်မယ်ပေါ့လေလက်ထက်မှာရှိတဲ့ပစ္စည်းနဲ့သွားကင်ရင်လက်ထက်ကရှိတဲ့ပစ္စည်းပါပြုတ်ကျသွားတတ်တယ်ပြုတ်ကျတယ်ဖြုတ်ချတာမတူဘူးဒါကြောင့်မို့လက်ကလွှတ်ထားတဲ့ပုဂ္ဂိုလ်ကစင်ကြယ်တယ်ပြီးတော့ဆုံးလုံးလူတန်းချင်းမှာမွေးလျော်ပျော်ပိုက်နှိမ့်ချိုက်သူအဖြစ်လူမတမ်းမဲ့ဆိုရင်ဒီသိပျော်နေတာပြီးမှကမ်းမဲ့ဆိုရင်စိတ်ထဲမှာကြည်နက်နေတာကိုပြောတာအလူခံအသီးသီးတို့ရဲ့အလူခံပြန်ထိုက်သူအဖြစ်ဘယ်သူပဲဖြစ်ဖြစ်လူမျိုးဘာသာမျိုးလာလူခံရင်လူနိုင်တဲ့ပုဂ္ဂိုလ်ဖြစ်တာပြီးတော့ခွဲချမ်းပေကန်းလူတန်းချင်းမှာမွေးလျော်သူအဖြစ်ခွဲချမ်းပေကန်းလူတန်းချင်းဆိုတာကိုပိုင်တဲ့ပစ္စည်းတွေကနေပြီးတော့လူတာမျိုးပေါ့နော်ဒါပေမဲ့စိတ်ရင်ပါရောသွားလူနေပေါ့ဆရာတော်ကပြောသူကတော့ဟာသားလေးပေါ့လေသူတို့လည်းကြုံဖူးပါတယ်သူတို့ရန်ကုန်ရောက်ပါစားကျောင်းလေးမှာလေအရင်ကဒီတော့ခင်မမိဘူးအခုကဒီအခေါင်းကလေရေကတက်တာလေထထသွေးမထွက်ဘူးအရင်ကဆိုရင်ဒီအလောင်းတွေကိုလေဂရင်းပေါ်တင်ထားတာဒါမှခင်မမိတော့လေသူရဲ့ကြတာပေါ့ယုံနေနဲ့ကိုမလေးဒီတိုင်းပဲဒါပေမဲ့အဲ့သွေးဘယ်သူမှမဆေးဘူးအလောင်းကသာမေးရှုပ်လိုက်တာဒါပေမဲ့အိမ်မှာမထားဘူးတောင်းလာပို့တယ်ဦးဇင်းတို့ဝင်လေးဆိုမြို့မရှာမကြောက်မလန့်အဲ့ဒါပေါ့သူ့ရဲ့မကလို့ဘာဖြစ်ပဲလေအဲ့ဒါနဲ့ဆရာတော်ကပြောတယ်အိုးလူတွေတည်သွားတဲ့အခါမှာအိတ်တက်ကြရနမိတ်မရှိဘူးဆိုပြီးတော့လာလူကြတယ်ဒါပေမဲ့အဲ့ဒီပိုင်ရှင်ပိုင်ခဲ့တဲ့အိမ်တွေလက်စားတွေယရနာတွေကြတော့နမိတ်မရှိဆိုဘယ်သူမှလာမပို့ဘူးဒါလည်းဟုတ်တာပဲသူတို့မကြိုက်ရင်ဒါနမိတ်မရှိတာသူတို့ကြိုက်ရင်နမိတ်ရှိနေရောဒီဂရင်ဆိုတာကအိတ်တက်ရှင်မဲ့သုံးတာလေတဲ့အိမ်လို့သူငွေနောက်ပြီးသုံးထားတာကြဘယ်သူမှပြောအဲကြောင့်အိမ်ဂရင်ပါ
လာလူနိုင်ပါတယ်ပေါ့လာတော့မလူနိုင်တယ်အဲ့လိုရှုပ်လို့ပြောပြတာအဲ့ဆရာတော်ဟုတ်ဒါလည်းဟုတ်တာတွေ့ကြည့်လူတွေမှရှိနေတဲ့မစ္စရိယစိတ်အော်ဆရာကောင်းတယ်အဲ့မစ္စရိယကလေနည်းနည်းတွန်းပြီးတိုးနေတာတိုးပြီးတော့ဖြောင်းနေကိစ္စမရှိဘူးတွန်းနဲ့တွန်းတိုးတဲ့တိုးဆိုဘာရှိအောင်မှာကွေးနေတာလေအဲ့လိုပဲတဲ့စိတ်ကတွန်းပြီးတိုးနေရင်တုံးလို့မရတော့ဘူးအဲ့ဒါဘာခေါ်လဲဆိုမစ္စရိယစိတ်လို့ခေါ်တယ်အဲ့ဒီပုံကိုယ်တွေကပေကန်းလိုတဲ့နေရာမှာစိတ်ဝင်စားဘူးဒါကြောင့်မို့ဖြောင်းမှန်ကန်တဲ့ပုံကပေကန်းလိုတဲ့နေရာမှာစိတ်ဝင်စားတယ်ပျော်တယ်ပြီးမှဆိုလာပြောကြားတယ်လူမဆိုယူမဆိုလာပြောဟိုလိုရလည်းမဟုတ်မရှိရသမားကြလည်းမဟုတ်ဘူးမင်းပေးတဲ့ရှိမှငါလာပြောငါပေးရမစင်လာမပြောနဲ့အိုးဘဝလေးတစ်ခုရတာအောင်လေတစ်သက်လုံးသုံးမကုန်ဖြုံးမကုန်မတည်တော့မဲ့ပုံစံမျိုးတွေးနေတာကိုကြည်ကြလဲလောက်ကြပေါ့နော်ဒါကြောင့်ဒီသနာတော်မှာလူပြစ်ကိုကောင်းစွာရတော်သူလို့ပြောတာပေါ့ဒီအလုပ်တွေကိုလုပ်နေလို့သန္တနာမှာအရတော်သူလို့ပြောတာဒီလို့ဆိုမဲ့ပြောခဲ့ပြီးပြီလေကောင်းတော့ကိုရဲ့စိတ်ထဲမှာတဏှာကင်းစွာနဲ့ပေးနိုင်တဲ့လူတရားဖြစ်တာကံကောင်းတာပေါ့အရတော်တာပေါ့ဒါကိုရည်ရွယ်ပြီးတော့သုလတ္တဝတ္တမေးလူဘဝရကံကောင်းတယ်သာသနာနဲ့ကျောင်းနာကံကောင်းတယ်ပြောတာပါတဲ့ကံစီနေနေမယ်လူဆိုင်ကျူးလွန်နေမယ်ဆိုရင်တော့ကံပဲကောင်းပါမယ်လေနော်ဗမာတွေကဂျင်းအကြီးစားကြီးကိုပြိုထားတာဗမာဖြစ်ရင်ကံကောင်းတယ်မျိုးကြဆက်လိုက်တော့ကြံအာမဖွင့်နော်ဘူးတဲ့ချင်းတော့ပဲဒီနေမကောင်းတဲ့ချင်းတော့ပဲကောင်းတယ်နော်ဒါကြောင့်မို့ဂျင်းတွေမစားကြပါနဲ့အကျင့်တွေကိုယူသုံးကြပါဦးဇင်းတို့ဗမာတွေကပြောတာကြာလာတဲ့အခါမှာတတ္တာကတိုးလာတော့ဟုတ်တာပေါ့တတ္တာတိုးရင်ပညာရော့တယ်ပညာတိုးရင်တတ္တာရော့တယ်ဘယ်မှာတိုးခိုင်းလို့မရဘူးတတ္တာနဲ့ပညာညီမျှနေရတယ်ယုံကြည်မှုနဲ့ကျင့်သုံးဖို့ဘာဖြစ်လို့ယုံတာလဲသိလို့ယုံတာပေါ့မသိဘဲနဲ့ယုံတာမျိုးမဖြစ်စေနဲ့ဗျနော်အဲဒါကြောင့်နောက်ဆိုရင်ပြောခံရလိမ့်မယ်ဘုန်းကြီးတွေကစာပေါ်ထွင်ထားတာလူရင်ချမ်းသာမယ်ဘလူရင်ဆင်းမယ်လာလိမ့်မယ်မပူနဲ့ဗျာမပူနဲ့တစ်ချက်ချင်းမှကြုံလိမ့်မယ်ဥစဉ်ဘုန်းကြီးတွေခုတည်းပြင်ထားကြဗျာလူတွေရဲ့ခေါင်းထဲကိုမှန်ကန်တဲ့အသည့်မထက်ပေးသေးတဲ့၍သင်္ကန်းဝတ်တွေရဲ့အခန်းကဏ္ဍမိတ်ပါလိမ့်မယ်မပူနဲ့ဒါတော့ဥစဉ်ညှင်းလို့မရဘူးမမြဲတဲ့အနေစာသဘောလေဒါဆိုရှင်းမပြောနဲ့ထားမှလားအိုးမမြင်ဘူးဆိုတော့ပြောရင်မြင်အောင်ကြိုးစားမှာပေါ့မတည်တဲ့ပုဂ္ဂိုလ်သိအောင်လုပ်ပြရမှာဒီတိုင်းတော့မရတော့ဘူးဗျာလူရင်ချမ်းသာတယ်ပြောရင်လူရင်မယုံတော့ဘူးဘာဖြစ်လို့လူရင်နဲ့မဝဲနေလို့ညာလို့တယ်ပညာခန့်ကဏ္ဍကဗမာပြည်မှာတအားကိုနေကြခဲ့တာဗျလူတွေရဲ့အသက်မွေးမှုပညာပဲနေကြခဲ့တာမဟုတ်ဘူးလွန်မြောက်မှုပညာမှလည်းပဲနေကြနေတာခြေတမှန်လောက်ပဲနိဗ္ဗာန်စကားကိုထထဝင်ပြောတာအပြစ်မှာခပ်ပါးပါးတွေပဲပြောတာခြေတမှန်တရားကျင့်တဲ့ပုဂ္ဂိုလ်နဲ့အပြစ်မှာရလုပ်တဲ့ပုဂ္ဂိုလ်ပဲပုံညာလို့ရှင်းကြည့်ပေါ့ဒါကြောင့်တရားထိုင်မထိုင်တရားကြောင့်ကိုတော့သိချဖို့လိုတယ်လက်ထဲမှာပစ္စည်းကံမကံပေါ့လေဒါနလို့မလို့ဒါနရဲ့အကျိုးဘာကြောင့်လုပ်တဲ့ဆိုတာသိဖို့လိုတာပေါ့အခုကြည့်လေသူပြောသွားတာတခုမှဆိုတော့ဒီမကျင့်တဲ့စရာမရှိဘူးမကျင့်သေးတာပဲရှိတယ်ဒါကြောင့်စာကနုတ္တိလှူဒန်းပေးကမ်းထားတာနဲ့ပတ်သက်ပြီးပြန်တွေးမယ်ဆိုတဲ့ပုံပေါ်တရားအတိတ်ကလှူထားတာပဲဖြစ်နော်လှူမဲ့ဟာပဲဖြစ်ဒါပေမဲ့လှူနေဆက်ကုသိုလ်နဲ့ပြန်တွေးဖို့တော့လှူတာပေါ့ဒါကြောင့်သူကနီးလန်းပေးတာလေဒိဋ္ဌံရမယ်လှူရမယ်ဉာဏ်နဲ့သွားပြီးတော့ပွားရမယ်ပြီးတော့ပယတ္တပါဏိဆိုတာဟာပရိသုဒ္ဓပါဏိထောင်းကျင်စင်ကြဲတဲ့လက်ရှိတာကိုဆိုလိုတာပါလှူဘဝတ္ထုကိုမိမိလက်နဲ့ရိုသေပိတ်လို့ဖို့အတွက်မိမိလက်ကိုအခါခါတန်ရှင်းစင်ကြဲနေတာပယတ္တပါဏိဆိုလိုတာကလှူဒန်းပေးကမ်းတဲ့ခါမှာပေါ့နော်ရိုသေလှူတာဟာလက်စင်ကြဲတယ်လို့ပြောတာရိုသေလှူတဲ့အတွက်ရလာမယ့်ကျိုးကတော့အံ့ဩစရာပဲပြုရလာတဲ့ပစ္စည်းနဲ့ပတ်သက်ပြီးဘယ်သူမှကိုဆွဲတာအပြပြောတာမရှိတဲ့အပြင်လူတိုင်းကကိုယူသေးတယ်လေးစားတယ်နောက်ဆုံးကိုလောက်ကံကောင်းတယ်လို့မရှိရင်ကိုကကံကောင်းလို့ဖြစ်တယ်ဘေးရင်လို့ဖြစ်တာ
being no maybe I was a young kid I'm hobo, do tap poke and comma, Papilo poke and honest. You did the flew them big and cadet to it. Through a go, you did it. Sasana, using a Tom away. Thousand Lulu land or Timambo, go away at Tinali, and Namani the poor tower of a tin and a build that tenant. Do not be you the Kazana Valley. No, Elaja being any by Biolo, Miyabono, Cambalara, oh, no. Pironia, Piata, Cantare, Pani, Leshi de Pillow, Quinso Javare. He Quinso Jayas and a Pianta Panisura, Pisigo, Sokanayam, Cantare, Leshi for Aba, Kunajaro. Piada Bandiga, let the shin signere. Papilos wrote you the Pida Duba. Nadukua, Chantare Leshi, Paso, Soka Taluba. Blue Bibion. Pint Dora Gibbet. Cousin Goa, you did it, Duame, Soka Talu, Mayau, Daga, Lene Pateda, Adina Patera, Lolo, Son and the P. Payama, Pichin Lo, Ludam, Pisiabo. Chizu Dinkan Jino Bidan and PCAbu. Chizu Dingan Bay, who are Chizu Medina de Bull, Lulumle, as a Babylon, Chizu Medina Bull, Majibu, Mabil Pidwara. Ah, Mlewo, he answered a Bogu, Loba Noda Mohan Tabu, the Dingerano. Loba Noda Mohan Chibu, the Dingana Mobu, a good Jibala, oh, Huluria Chizu Dinner, the Hulu Chizu Dinner, the Elo Payments or Loba Pudilama. No, I don't Bogu, Majui, Ludan and Budo, Durabo. These are another Bomiazi, say at saying Gamia Pipoha, Ubazra Zanduda, Jonabo, Nepatabi, or another didn't remember. Sang another Luden Tarago, PMB Bomia de Probo hard, Sandom Yam, Ubazra the Malito Yana board. Zan Bayamamle, Zayaras or Binyama Yara. Remember, Zan Yara Tonam Shibu, Tabime Mepuro Yarambo, Tanamu Boabo. Major Banet, the color of Boabuan, Sandy. They can live on, no? The Jaja matter. Sagano the Boamiabo, they can live matter, you know. The yellow one, no? Josabi Boati. Sagano the Boamia Yaja Joe, charm you. These are another Boamia the Yogi Bobo ha. Take Sonja Bacon Duranjima, a painter alone, you just say she did. A young gun beat a boa. Oh, we beat in Nara. Oh, we on the Mula Mima Bono. Oh, we load them where Jesus Bono. Kellos or Locama, Shilama Mobu. Steam a can a Biora, Bida Biora Mono, seen a can a Biora Lurabo. Quapiana Moda, she may be with some from Kenangule. Shemia, dear, Gino, Dio, ye, Shima Lume, Iponia. The guy, John Malani, Locomatinola. And young people doing do Muebili, Penabani Amaro. Home Matine, Tanaya Jugo, Chechin your good genius so ye. Heya, Yana, or Sha. Beyond the road of my bed with Avila me. Pima Lu, Chechin. Dana Nero, Chechin Jujabo, Segumi, man. Obama Biocalamana, Tanetigo, Agaligo, Chechenju Bin and Sonshirandi, Me Poveshirano, Dana Mababu, Dilama Babu, Dajamo, Luriga, Tania Pinara, Bo, Dila Yoma, Bama, Pidula, Pima Bo, pero Pima, Lady of Macanino. Macanino, good. Taka lowly. Could load on my powder. And the Tia yet the Bobo, Na Lema, Kango, Lekanina, the Biovitali, Tanitigo Agaligo, Ebadigo Obanic, Arat Chabura Mobu, Comba Milan, Mibelam can lie, the Diaromus Musone, Suluda, Media Puria Dorali, Media Puria Jimakilida, Kimali, Aragodana Dilla, Juju Bowen and Dodgy, oh, Diago, Apia Dora, oh. Kada, oh, Tanamu, didn't that was the honor of Tava, didn't that did a common shoba, oh. Low lemon shoba, oh, go on, shin the shin did. A young other by Mataman did. Go guy Matara. Matara, man, Lazaro, man. As a show dog here. No? As a man out, Manadane, Maraya, Shintadora, no? We don't need Loba Kinin and Dulaji. We have a bit Sunjanare. Lujin Shido.
ပြောပြီးယူလိုက်ပါယူလိုက်ပါအဲ့လိုဖြစ်လာတာတဲ့ကိုကြတော့မဟုတ်သေးပေးပါအဲ့မျိုးပေးတော့မှမကောင်းသေးဘူးကိုယ်လေးလဲပြီးလို့ရမလားမကောင်းသေးဘူးဈေးမှာဝယ်တယ်လို့ပေါ့နော်ဒါပေမဲ့တဲ့စာကံတော်တိပွားများတာအကောင်းလာပြီဆိုရင်လောဘကင်းလာတာတဲ့ခံကြည့်အောင်လောဘကင်းတဲ့နိဗ္ဗာန်နဲ့နေတာပေါ့ဗျလောဘနဲ့နိဗ္ဗာန်ဆန့်ကျင်ဘက်ကိုနံပါတ်3မေတ္တာဘာဝနာအားအလျော်ကိုပြုခြင်းဟုတ်တယ်မေတ္တာအားကောင်းလာတာမုန်းနေဘယ်သူမှမပေးဘူးဘယ်သူတော့ပေးမှာမုန်းတဲ့ပုဂ္ဂိုလ်ပေးပြီဆိုရဲကရှင်းမှပေးတာဒါပေမဲ့ပေးခြင်းကမ်းခြင်းစအားကောင်းလာရင်ဘယ်သူကိုမှမမုန်းတော့ဘူးအဲ့ဒါကြောင့်ယူဆိုင်ပြီးတော့ပွားသင့်တာပေါ့မေတ္တာကောင်းမယ်ပြီးတော့နံပါတ်4ယွန်ရှာခြင်းကင်းလေရဲ့ရင်ချင်းတဲ့ဘယ်အရာမှမကြောက်တော့ဘူးဆင်းရဲမှာမင်းဒီဘဝမှာဒီလောက်လူနေမင်းဆင်းရဲမှာပေါ့ဒီမဆိုင်တော့ဘူးကုသိုလ်ရဲ့အကျိုးသူသိနေလို့ဘုရားပြောတဲ့စကားပေါ့နော်တော်တွေဟာငါဘုရားရှင်လို့ဒါနရဲ့အကျိုးကိုသာသိမယ်ဆိုရင်စီစဉ်အောင်လို့လဲဆုံးဖို့ဝင်လေးမှာမဟုတ်ဘူးစားနေတဲ့ထမင်းကိုလည်းပဲပေးပြေဖို့ဝင်လေးမှာမဟုတ်ဘူးဘာဖြစ်လို့ဝင်လေးလာလဲဆိုတော့ဒါနရဲ့ပေးနိုင်တဲ့အကျိုးကိုမယုံလို့ပေးလိုက်ရင်ရနိုင်ပါမလားဆိုတာယုံကြည်မှုရော့နေလို့တဲ့အေးဘော်လေးသူတို့ပြောမှာပေါ့ကြည့်အခုပေးတယ်အခုရလို့လားအခုပေးတာအခုရလို့လားဆိုကြတာဒါပေးတာမှမဟုတ်တာလိုချင်နေတာလေအဲ့မှာဟုတ်ကုန်မဟုတ်တာလေပမာရဒါနလောက်တာအခုဒီမချမ်းသာသေးဘူးချမ်းသာရင်ဒါနမလုပ်နဲ့ပြောပြီးသားစီးပွားလောက်ပစ္စည်းကိုစွန့်ခြင်းမှဒါနလောက်အမကြည့်ပါလားလောဘကင်းခြင်းနိုင်လူလာခြင်းဆိုလူခြင်းမှမလို့ခြင်းမဆိုကိုမကြိုက်တဲ့ပစ္စည်းစွန့်ပြတာပြောတာမဟုတ်ဘူးလူခြင်းတဲ့စိတ်တွေကင်းသွားအောင်လုပ်ခြင်းမှဒါနလောက်ရတာလူခြင်းနဲ့ဒါနလုပ်လို့အဆင်မပြေဘူးဒါကြောင့်လူတွေနားမလဲတာဒါနနဲ့စီးပွားရောခုထိမကွဲသေးဘူးစီးပွားရေးဒါနပဲလူတိုင်းရင်ဈေးရောက်တယ်မို့တော့မှာပေါ့ရဘူးဘယ်သူကသင်သူထွင်လည်းမသိဈေးရောက်တာလေရှင်းလေးအမေမရှိအဖေမရှိဘူးအမေယူရင်စင်းမှတ်ပဲအဖေယူရင်စင်းမှတ်ပဲလှူတာပေးတာပဲစီးပွားလုပ်တာပဲမတူဘူးလေဘုမအခုမကွဲဘူးပြောနေမကောင်းအဟုတ်ပြောတာ business management သင်ဖို့လို့သိတာလေ business ဆိုတကယ် business ပဲအလုပ်ကိုရှုံးနေအောင်လုပ်မှချမ်းသာတာအေးနေလို့ချမ်းသာဖို့ဒါပေမဲ့စီးပွားလည်းလုံးမစီအမေမရှိအဖေမရှိအောင်မကြွအောင်ပြောတာမဟုတ်ဘူးလေစီးပွားရေးထဲမှာလုံနေရင်အမျက်ကိုရအောင်လို့ယူအောင်မျက်မှပေးမှာပေါ့မမျက်မနဲ့တော့ပေးလို့မရဘူးလေဒါစီးပွားရေးရောအဲ့တော့ဒါနနဲ့မကွဲဘူးဒါနကြတော့မျက်တာမလို့ခြင်းဘူးရှုံးပါစေရောဒါကြောင့်ဈေးရောက်အနေနဲ့လှူတာလှူလိုက်မမျက်မှမလူတတ်ရင်ဈေးရောက်ဟောကျန်ပန်းကျုံလုံးလေးပြောတယ်ကုန်ပါပြီဒီကုန်းရုံလေးတနင်္ဂနွေပြောခိုင်းတော့အသက်ရှိပါလို့မျိုးပလင်ပေါ်တက်ရိုက်မှာပြောလို့မရဘူးတန်ဒီကဆရာတော်ကြီးသူအရေးကြောင့်ဟောတာဟုတ်အရေးတောက်တာဘာဖြစ်တယ်ညာတရားပွဲတဲ့လာတော့အော်တာလေရှင်မြဘာမို့လို့တော့အဲ့ဒါနဲ့ပြိဿကရိုက်ချင်တာပေါ့လေမြင်နေပြောခိုင်းရဲတောက်တဲ့လူအရေးမကောင်းကြောင်ပြောဘယ်ကြိုက်မလဲဗျလောဘကြီးတဲ့ပုဂ္ဂိုလ်လောဘကင်းကြောင်ပြောလို့မရဘူးဒုက္ခဒုက္ခတင်တဲ့ပုဂ္ဂိုလ်ဒုက္ခပြောလို့မရဘူးကိုယ်ရိုက်မှာပေါ့ဒီတိုင်းပဲလေမရတာကံကောင်းအခုတော့ online မို့လို့စွာနေတာနာမလည်းဘယ်ပြောရတာပေါ့ကိုကကြောက်တတိကောင်းတယ်ပြီးတော့နံပါတ်5နှစ်သိဝိုင်းနံကိုဖြစ်ခြင်းဟုတ်တယ်ဗျအရာရာကိုစွန့်နိုင်ရင်ပြောတာပေါ့နော်မစွန့်ချင်နဲ့တော့မစွန့်နဲ့ဗျအမရကိုမပေးချင်နဲ့တော့ပေးရင်အဲ့ပေးရတာကသူ့တဲ့ပြဿနာတစ်ခုပေးလိုက်တာဟာမချစ်ချင်နဲ့ချီရတာတွေမပေးချင်နဲ့ပေးရတာတွေကတခါကျသူပြန်မပေးရင်အေးပေါ့လူပေါ့တယ်မပေးလို့လူပေါ့ဘာရှောက်ပြောနေဘာလူရဲ့ကျန်ဖက်ဖက်အလူပေါ့သူစိတ်ချမ်းသာလို့ပေးလိုက်တာမဟုတ်ဘူးဟိုကပြန်မပေးလို့စစ်စင်းရဲ့လက်ခံနိုင်ရတာတကယ်ပေးတတ်တဲ့ပုဂ္ဂိုလ်ဟာပေးတိုင်းရှင်းတတ်တယ်ဒါကြောင့်ကိုပြန်ပြီးနော်ဒါနလားလာဘလားလို့ဒါနဆိုတာကပေးတာလာဘဆိုတာလိုချင်တာမတူဘူးလိုချင်တော့ဆင်းရဲမှာပဲမလိုချင်မှချမ်းသာတာကိုဗျ
ပြီးတော့နံပါတ်6အထက်မှာတဲ့မဲ့ဖို့တရားထုကိုထုထွင်းပြီးမသိမရညာတော်လေတဲ့မဲ့ဖို့မရသေးဘူးဆိုတာတောင်းမှာဒါဆိုရင်ဒါနကမဲ့ဖို့ရခြင်းအကြောင်းဆိုတာမသိနေလောဘကင်းကင်းလှူမနော်လူချင်းတို့လူတာနိဗ္ဗာန်ရခြင်းအကြောင်းမဟုတ်ဘူးဟိုမှာပါတယ်အမေစာမျက်နှာ418လေးချောင်းမြောက်အောက်ကနေကြည့်လိုက်တွေ့တာမှုမရှိပဲလွတ်လွတ်စွန့်နိုင်တဲ့အဖြစ်ပါတယ်နော်ဒါကြောင့်မို့နိဗ္ဗာန်ရခြင်းအကြောင်းဟာဒါနတချို့ပြောတယ်ဒါနလုပ်ရင်တန်ត្រာရှိတယ်ဆိုပဲဩတရားဟောတဲ့တရားလွဲနေမဲ့ပုံစံမျိုးဒါနလောက်နိဗ္ဗာန်နဲ့နေတာမရှိဘူးဘာဖြစ်လို့ပိုင်ဆိုင်မှုကိုစွန့်ရမှာပိုင်ဆိုင်မှုကိုတတ်မဲ့တယ်ဗျဘယ်သူဆိုပဲညာလေးလေးတတ်မဲ့လေးလေးတမိုးကြီးလေးလေးတတ်မဲ့လေးလေးအဲ့တတ်မဲ့တဲ့ပစ္စည်းကိုစွန့်ရတာပင်မနာမရှိဘူးသေမသာစွန့်မှာမသိမစွန့်ဘူးအဲ့မျိုးလူလောကဟိုဗျဒါပေမဲ့အသိရှိတဲ့ပုဂ္ဂိုလ်ကမသိခင်စွန့်တာသိရင်စွန့်လို့မရတာသူ့ဟာမှမဟုတ်တာနော်အဲ့ကြောင့်မသိခင်စွန့်တာကြိုးစားအခုမဖို့တရားထုကိုမရသေးတာတောင်းမှာတဲ့သုဂတိဘဝနဲ့ဓာရောက်ရရှိခြင်းတဲ့အပယ်မကြဘူးတဲ့ဒါဆိုရင်ကျောင်းတကအပယ်ကြတာဆိုကြတာပေါ့အကြောင်းဆွဲတာကိုပစ္စည်းမဆွဲနဲ့ဒါဆိုရှင်မြတ်ကုသိုလ်ဆွဲရောကုသိုလ်ဟာဆွဲစရာဘာရှိတယ်ကြပြောပစ္စည်းလိုမှမဟုတ်တာပုဂ္ဂိုလ်လိုမှမဟုတ်တာကုသိုလ်ဆိုတာကျင့်တတ်မှုဒါဆိုရှင်မြတ်ကျင့်တတ်နေရောပဲကျင့်ကြံဖန်ဖန်မကျင့်တတ်လို့ပဲကြတာပေါ့ကျင့်တတ်ပဲကြမလဲနော်အဲကြောင့်ကုသိုလ်နဲ့ကြောင်းလဲကွယ်အောင်လေ့လာကြအောင်တချို့ကမေးတယ်ရှင်ဗျာကျောင်းတကသိအပယ်ကြနိုင်တာတဲ့ကြနိုင်တာပေါ့ကြမယ်လို့ပြောတာမဟုတ်ကြနိုင်တာပေါ့ကျောင်းဆွဲရင်လေသင်္ကန်းဆွဲတော့မှကြသေးတာယို့နော်အဲဒါကြောင့်ဆွဲမေးဆွဲရဆွဲစေတတ်တဲ့အရာကိုအခုလည်းစွန့်ထားမစွန့်ရင်ဆွဲခံရမှာဗျအဲ့ဒီချိန်မှာငါမှားတယ်ဘာမှတန်ဖို့မရှိတဲ့ပစ္စည်းတစ်ခုနဲ့ငါဆွဲမိတာငါ့ကိုအမြတ်ပေးပါဘယ်သူသွားပြောမှာတော့ကြောက်ထွက်ပြေးမှာပေါ့အမြတ်ပေးတာတော့မှလေလိုချင်လို့ဒါတို့မခေါ်သေးတဲ့ကောင်းတယ်ရှိသေးတယ်ဗျခန္ဓာကိုတတ်မဲ့တဲ့စိတ်ကဥစဉ်မှာရှိပြီးသားကိုမရခင်ကသာမလိုချင်တယ်လို့ရပြီးရင်စောမှာကြောက်တယ်တကယ်လို့များဒီထဲမှာပေါ့နော်နတ်ပြည်ကဆင်းလာမဲ့လူများရှိခဲ့မဲ့ဆိုရင်နတ်သားဘဝကသိမှာကိုကြောက်ခဲ့တာပဲလေအခုလူဖြစ်တယ်လေကြက်နေပြန်ရောဒါကြောင့်တဏှာကလေတတရာဘိနန္တိနီရတဲ့ဘဝရောက်တဲ့နေရာမှာပြောတာပဲရွယ်ကြပင်ပါဒါကြောင့်ကောင်းတဲ့နေရာရောက်ခုလည်းဆွမ်းတာရွယ်ကြပင်ပါရှင်များရတဲ့နေရာမှာနေမှာပေါ့ဒီဒုက္ခနဲ့လွန်ထွေးပြီးနေမယ်ပြီးတော့လေအသိဉာဏ်ကင့်မဲ့ပြီးနေနိုင်တယ်ဆိုတော့နေအခုအသိဉာဏ်ရနိုင်တဲ့ခေကြီးမှတော့မှအသိဉာဏ်ကိုရှာဖွေခြင်းစိတ်မရှိကျင့်နိုင်တဲ့ချင်းနေမှတော့မှကျင့်ခြင်းစိတ်မရှိတဲ့ပုဂ္ဂိုလ်တွေကဘယ်လိုလုပ်ပြီးတော့အောက်ရောက်မှအပေါ်တက်လို့ရမှာလဲဗျဘဝစိတ်ကိုမြင်နေဗျဘဝစိတ်ကိုမြင်နေနော်အဲကြောင့်ကိုတွေကလုံနှံ့အောင်ကြိုးစားဒါစာကလို့ဒီပွားများခြင်းအကျိုး6မျိုးနဲ့ပတ်သက်မေးဘူးတယ်2002ကနော်ဒါဆိုဗမာပြည်မှာရှိတဲ့ပုဂ္ဂိုလ်တော်တော်များများစာကလို့ဒီပွားများနိုင်တဲ့စွမ်းအင်ကနေတယ်သူရဲ့စီကံတိုင်းဆိုရင်ဒိဋ္ဌံအောင်မှာလူရအောင်မှာရှစ်ချက်ပွားများအောင်မှာအမဲနော်ကိုယ်တိုင်နဲ့ပါခဲ့ဖူးတာပါပဲဒါနတစ်ခုကိုဘာဝနာလို့မြင်မှမမြင်တာဟုတ်ဗျခိုင်းနံပါတ်ဝတ်သွားမယ်420ဒေဝတာနောတတိဒေဝတာနောတတိကိုပွားများခြင်းတဲ့ယောဂီပုဂ္ဂိုလ်တွေကအရိယမေအစွမ်းပြေကောင်းစွာဖြစ်ပေါ်တဲ့တတ္တစာရှိတဲ့ဂုဏ်တွေနဲ့ပြည့်စုံဖို့လိုအပ်တယ်တတ္တာရှိကိုရှိရမယ်သီလတုဒ္ဒစာကပညာအဲ့ဒီချက်တွေရှိကိုရှိရမယ်မရှိဘဲနဲ့ဘွားလို့မရဘူးဘာဖြစ်ဆိုတော့နတ်ဆိုတာမြင်မှမမြင်ရတာမြင်လည်းမမြင်ဘူးကုသိုလ်လို့နတ်ဖြစ်တယ်လို့ပြောဘယ်သူကသွားရောက်မှာလဲမယုံရင်ဘုလို့သွားပွားမှာတော့ရှင်းရှင်းလေးဒါကြောင့်ပွားများဖို့အတွက်ကြောင်ကြည်တဲ့တတ္တာရှိကိုရှိရတယ်ပြီးတော့သီလကိုကျင့်တရားကောင်းတဲ့ပုဂ္ဂိုလ်ဘယ်လိုအကျိုးရနိုင်လို့သူကိုယ်တိုင်ခံစားဖို့မရ
Makansa won't it on me, no? That side of going in a piece of what to about it. And maybe there, Takuya, Kozenga, Takuya, Kozako. They were done the Bomia in a bobo, and doing it, it's on Yamade. That side of going in a piece of Yame. No, to go on the other, that Dila to that Saga, Inya, Hiri, or Daba. They would another Bomia bow. Dilomio that side of going in a piece of me, singing and the other. Chinka bido, Pimba Alma, Pekwaga, Ala Pondino, the Ango Bomes Bogo, singing in the air, Jue, singing on low, Pimba on Paka the Chamo, singing on the way. Lua, Torea women, Sega, Murama Janilo Miabu, Pichu Yogi Gidali, Canada, Yeda de Yanida, Sega Ema, the well Lele, Semichabu, Guada, Semichabion, Homa Ego Mapiabu. Oh, the Ligo Miabu, then out hard time. Peter Nana sweated Iowa, Matamu. Kuadali, Nagomia, the Yanimala, Dro, Singo Ivamla, who was sick Bunia, Doro easy going, Sai, Ida Colama was winning. A mere 7-11. You, Araja. Peter Nana, but there be, Kansanji, Tana, the Kumamashu. Kuada be a Kobiana, Mishibu, and now Bimba Alma, Pequas, set me on. Low. Pino Camatama Sego comes on Zezwa, Casizwa, the D, young, low. A lover on again at Jobio, Mante Camatama, the Dimagan, Batuma, oh, that Pombi Vena, singing in the Adoa, singing on Ta, the D, Cat, Oja Pombi, Pima, Ogadine, long as Sinchin, Stumarin. Tauridan, Yaman, Dudidan, Nimaridin, Pranamida without dinner, Premazan, Tudiazan, Tadiazan, Strorazan, Premazan Tomo, Tudiazan Tomo, Tadiazan Tomo, Strorazan, on a bonchi. I didn't want to see the Maria, Tata Diane, is on that way. Dilubima, Su Davido, Nabi, Pima Bima Pijara, Mamma Lebe, Dilumi Tadari, Shide, Dilube. Adi Bimaria, Dila, Duda, Saga, Biana, Bison, Dilubima, Sudia, Nabima, Pijara, Hamale, Dila, Duda, Saga, Bina, Shide, compare them. Nadwe Bimari, Pidas, Pura, Nama, Pida Mohobu, Dari, Pida, Dari, Nama, Shinebi. Also, more, some were going to Twitter. Maybe Lulu Twitter, Madilu Twitter, ha, Nale Yania. To do a ball. No, as I'm below Tabenero, Lugin look, Mayava, Lugin, Lobe. Tinine, Nabimaru, that in the Yama, Tavido, we at Tata, we at Dida, Tuda, Saga, Bina, Pandele, Omi, Neva, Tiniama Agamayo, Piamas, the Agamayo, Piapo. That the Shidula, Billine Bono, Tada, Dila, Tuda, Saga, Bina, he ordered about them on a baby. Tadrondia on a bubble, no? Did the other in on the bogo, up in the jabu, lu, na, pima, chide. Dilo diamu mamale, chide, na, pima, you, that the Niama tiger, Wamiade, Camatan board. Talagan in the Biade, Mana, Diniama, a chinkana, Ria Davaga, Mimi Lega, Nadu Ilega, Dada, Dila, Duda Saga Pina, go, Panele, Almide, Adi Chema. Aria Davaga Tanama, Ragaflamu, Nisa say I'm a pit of who in Godrani gets second back, Mana Toma, Hora Shiva, Mana Minjigo, Pia, or Aria Davaga Sura, Ata Brida Bogala, Eda Bagawado, Tavaga Tampo, Aria Bogo, Shama, Shida, Pia, Shamshu, Tada, Tuda Sagamia. Pido, net. Never just did she need a good amount, not shit out. Tada Dila Dura Sarabina, she did. Turube, Kajamu Kutanama, she did. A ya, too much in Turube, Aria Tanama, she did. Tada Dila Dura Sarabina, Raga, from Monisa can sing Shibu, Sura Loba, the people. Tada Dila Duda Saga, Pina, she never say, Loba, when Lomiabu, Dola, when Lomia, Moha, when Lo. Mayabu, killing say, she day, Tanga Ingoda Digama, Messavani of Manamo, or that they are. I did the other
变几枚手印。阿里亚大个嘛系的，大大的都大三个比伢别皮皮，那对嘛系的，大大的都大三个比伢别皮皮，古嘛系的，大大的都大三个比伢的嘟嘟呗，嘟嘟当大皮的，俺嘞大皮嘛不，大我表了，喏。ဒီဝရဏုတ္တိပွားများစဉ်စိတ်အသွင်းဆိုင်င်္ဂါများဖြစ်ပေါ်ပုံနဲ့ဥပ္ပစရာဇံတို့တာရောက်ပုံတို့ကိုဘုဒ္ဓနုတ္တိတိုင်မှန်သူလည်းပဲတူတူပဲဆံမရဘူးသမာဓိရမယ်ဒီဝရဏုတ္တိပွားများခြင်းအကျိုး၄မျိုးဒီလိုမျိုးနတ်တွေကိုတတ္တရမှာထိုက်တော့ပွားများရင်ဘာအကျိုးရမှာပို့လို့လဲတစ်နတ်တို့ရဲ့ချစ်ခင်ကြည်ညိုခြင်းမြတ်လို့ခြင်းကိုရတယ်နေရာမရွေးနေတတ်တဲ့ပုဂ္ဂိုလ်တွေယူဆကြပါကြောက်တတ်တယ်နတ်တွေသာဆောင်းရှောက်မယ်ဆိုရင်ဘယ်တော့မှကတ်လို့မရဘူးခေတ္တကလေးနတ်ချစ်ဖို့မပြောနဲ့လူတော်မှညနာမြင်ရိုက်ချင်တာလေဘယ်တရတဲ့ဒုရဆာပညာမှမရှိဘဲနဲ့ဘာကိုကျင်တရားမှမရှိဘဲနဲ့ကြားတာနဲ့ကိုကံကျင်တာလေမြင်တာနဲ့ရိုက်ချင်တာလေရမလားဒါကြောင့်မို့နေတဲ့နေရာသွားတဲ့နေရာတိုင်းမှာပေါ့နော်ချစ်သူခင်သူရှိဖို့လိုအပ်တယ်ဒါကြောင့်မို့ကြည့်မှဒီတွေပြီးနေရလေဒေဝဒနုတ္တိဘွားဘာမှခက်တာလည်းမဟုတ်နဲ့ဒီမာတွေဆိုတာတတ္တသီလသုဒ္ဓဆံကပညာရှိလို့ဖြစ်တာသူတို့မှရှိတဲ့တရားမျိုးငါမှလည်းရှိတယ်ငါမှလည်းရှိတယ်ကြွားတာပြောတာမဟုတ်လေသူများထုတ်ပြောကိုပြောတာမဟုတ်စင်ရတဲ့နေရာသွားလို့ပြောတာလူရှိသွားတော့သူတို့လည်းရှိငါလည်းရှိတယ်အဲ့ဒါပြောခိုင်းတာမဟုတ်ဘူးရက်ခံရမှာနော်နံပါတ်2အတိုက်ထက်အလွန်တတ္တဆတဲ့တရားတွေတိုးပွားလာရဲ့ကုသိုလ်တရားတွေတိုးတာပေါ့ဗျာပြီးတော့နှစ်သိမ့်ဝမ်းမြောက်မှုအဖြစ်များတယ်ပျော်တာပေါ့ကျေနပ်တာပေါ့ဒါကြောင့်မို့သာသနာတွင်သီလသမာဓိပညာကျင့်သုံးသူရဲ့အပျော်ရှာပုံနဲ့သီလသမာဓိပညာမရှိတဲ့ပုဂ္ဂိုလ်တွေအပျော်ရှာပုံကမတူသီလသမာဓိပညာရှိတဲ့ပုဂ္ဂိုလ်တွေအပျော်ရှာပုံကခန္ဓာတွင်မှရှာတာသီလသမာဓိပညာမရှိတဲ့ပုဂ္ဂိုလ်တွေခန္ဓာပြင်ပမှာသွားရှာတာဒါကြောင့်မို့ကားလိုတယ်ပြီးတော့လှပတဲ့နေရာလိုတယ်မတူအခုကြည့်နှစ်သိမ့်ဝမ်းမြောက်ဖို့အဖြစ်များခြင်းနဲ့ပြိုးနေတာကျဉ်တ်နေတာတချို့တွေးမှာပေါ့နော်တဘာတဲ့နေလို့ရှင်မြတ်နေလို့ရလာရတာဗောဦးဇင်းတို့မြတ်နေတက်တက်လုံးတဘာတဲ့နေခဲ့တာပဲအပေါ်ရှင်ညင်းအောင်ညံသေးတယ်ဟုတ်လို့လားပြောရတာရောရှင်မြတ်ရဲ့ပြိမဲ့ကမ်းမဲ့အချိန်ကြရင်ဘောကတော့လိုတယ်လေမပူနဲ့တရိษံရှိတယ်ကျွေးလူကျွေးခြင်းရွာတဲ့တော့မလီပေါ့တယောက်တည်းနေတဲ့အရာသာကိုတယောက်တည်းမနေဘူးမသိဘူးတယောက်တည်းနေတာတော့ကောင်းတာတယောက်တည်းနေတာပဲရှိတယ်ရှင်တို့လာလို့ဆိုရင်ဒီတိုင်းမနေသွားတာပဲပြီးတော့ရှာတော့နေရှင်ရဝဒအသက်လုံးနေတာနော်ဖះကတော့သူ့စီသွားတာဖះကိုနှလုံးသားတဲ့ထဲပြီးသားတဲ့ပြီးတော့ဖះဟောတဲ့တရားကိုကျင့်လို့သူအရိယာဖြစ်ပြီးသားဖះသူ့စီသွားရတာမျိုးအိုးအဲ့ဒါမျိုးကွာတာဒါကြောင့်မို့လိုက်ရနဲ့အပျော်ရှာတဲ့ပုံကိုနဲ့အေးစစ်စစ်အပျော်ရှာတဲ့ပုံတူပါနော်ပြီးတော့နံပါတ်4အထက်မှာမက်ဖို့တရားထုကိုတွတ်တွင်းပြီးမသိညာမရညာတော့လေတကယ်လို့တဲ့မက်ဖို့မရသေးဘူးဆိုတာတောင်မှသူကတိဝါနေလာရောက်ရခြင်းအကျိုးဆိုတဲ့အကျိုး၄မျိုးရနိုင်တာပေါ့ဘေးဖို့တဲ့1995ဒါဆိုကျွန်တော်အခုတိတတ်တဲ့ရွယ်ကစပြီးတော့ပေါ့နော်ဗောဓံတရဏံကိစ္စပြီးဓမ္မတန်ကိစ္စပြီးသံဃာတရဏံကိစ္စပြီးဆိုခဲ့ပါတယ်ဒါတည်းမကဘူးပါဏာတိပါဒဝေရမဏိတိခဗရသမာဓိယမိစသည်ပြဆိုခဲ့ပါတယ်ပြီးတော့ဥတော်လို့ပြီးတော့လူကြတန်းကြဖို့တယ်ဒါပေမဲ့အဲ့ဒါရဲ့တန်ဖိုးကိုအဲ့လောက်ထိထက်ထဲဝင်သိကြအောင်မလို့ဒါကြောင့်မို့အခုဒီကာလကြီးပြီးသွားရင်ပေါ့နော်ရိုးရာတိုင်းယုံကြည်ခဲ့တဲ့ပုံကိုယ်တွေနဲ့တကယ်သိတဲ့ပုံကိုတော်တော်ကွာသွားမှာရိုးရာတိုင်းယုံကြည်တဲ့ပုံကိုယ်တွေကတော့ယုံကြည်မှုတွေညော့သွားမှာပဲဒါတို့အပြည့်ပြောလို့မရပါဘူးဒီကတော့ဦးဇင်းတို့သင်ကြားမှုဇနင်းဟောကြားမှုပုံစံကွာခြားလို့ပါနိဗ္ဗာန်ဆိုတာမကျင့်နိုင်သေးတဲ့ပုံကိုယ်တရားကိုအတိတ်ကိုကျင့်တရားနဲ့ပတ်သက်ပြီးဘယ်လိုကျင့်ကောင်းမယ်ဆိုတာအရင်မဟောပဲနဲ့ဒါနသီလလောက်နိဗ္ဗာန်သွားအဲ့လိုပဲသွားပြောခဲ့တယ်ဆိုတော့အခုဒီမငြိမ်းချမ်းတဲ့နိုင်ငံမှာနေတဲ့ပုဂ္ဂိုလ်နိဗ္ဗာန်စကားကြားတော့မကြားချင်တော့လူတိုင်းနိဗ္ဗာန်တရားကိုနာပြီးတော့ဘာဖြစ်လို့ဒီလောက်ရိုင်းနေတာလဲဒါဆိုတရားမရှိလို့ပေါ့ကြာရင်လေဘုန်းကြီးကလှုပ်စားတာပါကွာငရဲနဲ့ရှောင်းနဲ့ပြင်းနဲ့
မြောက်ခဲ့တာကိုဒါကြောင့်မို့သူတို့ကိုကိုယ်ွယ်တဲ့တကားတွေကိုလည်းဒီလိုဖြစ်နေပြီအဲ့လိုထင်ကုန်တာတရားကအမှားဆိုတာမရှိဘူးဒါကြောင့်ပုဂ္ဂိုလ်ကိုမကိုယ်ွယ်မိစေနဲ့လို့ပြောတာပေါ့တရားကိုကိုယ်ွယ်ခက်တာကတရားလည်းတင်တရားတဲ့ဟောတရားပို့များနေတာကိုဒီမာဂန္ဓဆရာတော်ကြီးကကြီးတာရှိတယ်ခေတ်တွေကတိုးတက်လာပြီဆိုရင်ကွယ်တွေကများလာပြီဖះကိုတဲ့ရုပ်တုကကွယ်တာရုပ်တုဆိုရင်လေသိတဲ့နဲ့ပဲဘာမှညာမအောင်တောက်စင်တူဆိုရင်ခိုက်တယ်ဖြစ်ကုန်ရောဖះကုံတည်းဖះကုံနဲ့ပြည်စုံတဲ့ဖះကပုံစံမလို့လေဒါပေမဲ့ပုံစံကိုရွေးလာပြီ။အိုးရုပ်တုတဲ့ကြီးညိုစရာကောင်းလိုက်တာရုပ်တုမှညံ့သွားတာ။ဘုရားဂုံကိုမရောက်ဘူးတဲ့။ဒါကြောင့်မို့တိုးတက်တဲ့ခင်မှာရုပ်တုကဘုရားကိုခွဲတယ်။ပြီးတော့ကျင့်သုံးစရာတရားဆိုတာရှိတယ်။ဒီကတော့သီလသမာဓိပညာပေါ့နော်။ဗမာနိုင်ငံမှာသီလအားနည်းခဲ့လို့အခုထိကိုကဖြစ်နေတယ်။သီလလို့ပြောပြီးဆိုရင်ငါးပါးသီလတက်ပြောတာမဟုတ်ဘူးနော်။အပ္ပစာနာဝေဝိသတယောက်နဲ့တယောက်လေးစားမှုအားနည်းခဲ့တယ်တယောက်နဲ့တယောက်လိုအပ်မှုကိုဖြည့်တာနည်းခဲ့တယ်ဒါမြင်းစရာမရှိဘူးဒါပုံသေးပဲသူတို့ရဲ့မိသားစုတော့ပဲသူတို့ဖြည့်ရမယ်ထင်ကြတာကိုအိုးဗုဒ္ဓတရားဆိုတာတော်အားလုံးနဲ့ဆိုင်တာဒါပေမဲ့ကိုရင်ကွယ်ပြီးတော့ကောင်းခဲ့တဲ့လူတွေကများတော့လေစင်မပြေခဲ့ဘူးပြောမှာပေါ့ဗျာသမာဓိဆိုတာစိတ်ကိုတင်ညာအောင်ကြိုးစားတာစိတ်တင်ညာကြိုးစားတယ်ဆိုတာရှုံးနေတဲ့လောကမှာဘလို့တင်ညာတော့ကြိုးစားမှလေငြိမ်းချမ်းတဲ့လောကမှာဒါကြောင့်တိုးတက်ပြီးအေးချမ်းမှာစိတ်ကငြိမ်းတာဆင်းပြီးမွဲတည်နေရင်ဘလို့လို့စိတ်ကငြိမ်မှာတော့ပြီးတော့ပညာခန္ဓာဉာဏ်ရောက်တရားကိုကျင့်မဲ့ဆိုငြိမ်းချမ်းနေမှရမှာလေစုပုံလေးလုံးမှမရတာသီလသမာဓိပညာဟူတော်မှာ definition ဖွင့်တာမှားပုံရတယ်အဲဒါကြောင့်တဲ့ဖရာရဲ့တရားအစစ်တွေကိုဟောတရားကကွဲမှာဟောတရားဆိုတာကပုဂ္ဂိုလ်တဦးတယောက်ကသူရဲ့လိုပဲဖြစ်ဖြစ်ပူပဲဖြစ်ဖြစ်ဟောပြောတာမျိုးမြောက်တာမျိုးဖြစ်လာပြီဆိုရင်တကယ်ကျင့်ရမယ်သီလသမာဓိပညာကပျောက်သွားတတ်တယ်လူပဲတကောင်ကြီးကဘာကြီးပေါ့ညာကြီးပေါ့ဒီလိုမှပါတယ်ဒါမျိုးမမြောက်အောင်ဆိုတာပါတာပဲအိုးတဲ့ကိုပြောတာဒါပေမဲ့ဟောတာပြောတာများလာတဲ့အခါမှာကျင့်ရမယ်တရားကခွဲသွားတယ်ပြီးတော့သံဃာဆိုတာကသင်္ကန်းဝတ်ကရောတုံးနဲ့လုံတော့ပြောပြီးသားသုပ္ပိပံတော့ဥစုပ္ပိပံညာပ္ပိပံတော့တာမစိပ္ပိပံတော့အချက်၄ချက်ပြည့်စုံရမယ်ကောင်းကျင့်ရမယ်ကောင်းကျင့်ဆိုတာမဂ္ဂင်၈ပါးထဲကနေတော့ကျင့်ရမယ်မဂ္ဂင်၈ပါးပြန်ကျင့်လို့မရဘူးဗမာနိုင်ငံမှာဘေးရင်ရတွေကဓာတ်နဲ့ခက်ပုံနေတာပဲဂျုံနဲ့တော့ယုံတာပဲလေယုံစရာနဲ့ရှိတာပေါ့ပြုံးမှာပေါ့ရှင်ကမှားနေလို့တာမမှားဘူးဒီဘဝအတွက်ဘေးရင်ရတွေကဓာတ်နဲ့ခက်မမှားဘူးသံဃာတော်တွေမှားတာဖရာရဲ့တရားကတဘွားစာမဟုတ်ဘူးတဘွားစာကတရားမယုံလည်းပဲကောင်းစားမတွေ့ဘူးလားသူများနိုင်ငံလေးအိုးချမ်းသာတဲ့နိုင်ငံပုံနေရောတဘွားစာတော့ကောင်းတာပေါ့တဘွားစာကောင်းဖို့အတွက်တော့ဗမာနိုင်ငံနေမနေနဲ့ဗျသူများနိုင်ငံသွားနေလို့ရတာပဲကောင်းပါကောင်းမျိုးဒါကြောင့်မို့မိဘတွေကပညာတတ်ပါစေတော့ဆိုပြီးတော့လွတ်လိုက်တဲ့သားသမီးတွေပြန်လာကျင်တော့ဘူးတဘွားစာကောင်းတာကိုတန်ត្រာတွေမကောင်းနိုင်ဘူးလေတန်ត្រာတွေကောင်းတဲ့တရားကိုကျင့်သုံးရမယ်အဲ့လိုကျင့်တဲ့အခါမှာလည်းဝိဝတ်မနေရဘူးပြီးတော့စိတ်ထဲမှာလည်းနိဗ္ဗာန်ပဲရှိရမယ်ပြီးတော့လှူတဲ့ပုံကိုယ်တွေလှူတဲ့အခါမှာလှူခံထိုက်တဲ့ပုံကိုယ်တရားဖြစ်အောင်ကျင့်ရမယ်အခုမကျင့်လို့ပြောစရာဖြစ်လာတာပေါ့ရှင်းလေးလေဒါဆိုရင်သံဃာအစစ်ကိုဘယ်သူကွဲဆိုဘုန်းကြီးကွဲတယ်သူဘုန်းကြီးငါဘုန်းကြီးဖြစ်လာတာပေါ့ဘုန်းကြီးသူဘုန်းကြီးငါဘုန်းကြီးမှရှိမှမရှိတာသံဃာတဲ့ထဲလိုက်ရင်သူဘုန်းကြီးငါဘုန်းကြီးမရှိဘူးလေအဲကြောင့်မို့ဘုရားစစ်ကိုတဲ့ယုတ်တုကကွဲတယ်တရားစစ်ကိုဟောတရားကကွဲတယ်သံဃာစစ်ကိုဘုန်းကြီးကကွဲတယ်အဲ့ဘုန်းကြီးနဲ့ပဲသူဘုန်းတော်ဘုရားညင်ကြခုံကြပြောကြအိုးမြင်အောင်သေးတယ်ဗျို့မြင်အောင်သေးတယ်2020ကြာရင်ပေါ့နော်2020အကုန်တော့မှာမြင်အောင်သေးတယ်ဒါတော့ဦးဇင်းတို့ဘာမှတားလို့မရဘူးလေဖြောင်ပြောလို့လည်းမရဘူးဒါပေမဲ့ကိုယ်တောင်းကိုယူဖို့တော့လိုတယ်ဦးဇင်းတို့တတ်နိုင်တဲ့လောက်ပေါ့နော်ပြင်ပေးပါတယ်ပြင်တဲ့အခါမှာလည်းကိုယ်လိုပြင်ခိုင်းတာမဟုတ်ပါဘူးတရားအလိုတိုင်းပြင်ခိုင်းတာပါကိုယ်လိုတိုင်းပြင်မယ်ကျန်ဖိုင်နော်
အဲ့ဒါကြောင့်မှန်ကန်တဲ့တရားတွေကိုယ်တိုင်သိပြီးတော့ကျင့်သုံးမယ်ဆိုရင်ကိုယ်လည်းလွတ်မှာပေါ့နော်ဘယ်တော့မှအမှန်နိုင်ငံမှာထေရဝါဒကိုကိုးကွယ်ပါတယ်ဆိုတဲ့ပုံကိုယ်တွေမဂ္ဂင်၈ပါးရဲ့အရာတာကိုတည်တည်ကြကြသိနေပြောတာမသိသေးတဲ့နိဗ္ဗာန်လိုချင်မှာပေါ့နိဗ္ဗာန်မလိုချင်သေးတဲ့ဘုရားပွင့်ရတာအလကားပဲဘာဖြစ်လို့တော့လူနဲ့ပြမဘုရားပွင့်ပုံရှိနေတာဟုတ်အကြောင်းကြိုးစားအားထုတ်စေခြင်းပါတယ်ဗျာမမှားပါစေနဲ့ဘယ်သူပြက်ပြက်ကိုမပြက်နဲ့ဒါတော့ဆရာတော်တိုင်းပြောတဲ့စကားပေါ့နော်ပြောလည်းမပြက်ချင်ပါဘူးဗျာမှန်ပါတယ်ဘယ်သူမှအကုသိုလ်ဖြစ်ချင်ပါဘူးဘယ်သူမှအကုသိုလ်ဖြစ်ချင်ပါဘူးအဲ့မြင်ကြနေဖြစ်တာပေါ့နော်တကယ်လို့မမြင်မကြားတဲ့ဖြစ်စေအကြောင်းမရှိဘူးဒါကြောင့်ဗမာနိုင်ငံအမြင့်ဆုံးငြိမ်းချမ်းပါစေပြီးတော့မြန်မာနိုင်ငံမှာရှိတဲ့မြန်မာနိုင်ငံသားအားလုံးမှန်ကန်တဲ့တရားကိုအမြန်ဆုံးကျင့်သုံးနိုင်ကြပါစေပဲနော်လူတိုင်းမှာတာဝန်ရှိပါတယ်ကိုယ်လည်းကိုသိတာလေးပြောပြပေါ့ဘုန်းကြီးလည်းဘုန်းသိတာလေးပြောပြပေါ့အတ္တမပါဖို့သိကြည့်တယ်နော်အဲကြောင့်ကြိုးစားကြပါကြည်ကြံကြုတ်ကိုပွားများအားထုတ်ကြပါတို့လည်းတို့တာလို့ပါနေနဲ့ညဉ့်ညံလို့ပါဒါဆိုတရားရတာကိုတွေးရှိရပါလိမ့်မယ်တရားကိုကျေးဇူးတင်ရပါလိမ့်မယ်နော်အဲကြောင့်တရားချစ်ခင်တော်စင်များအနေနဲ့မိမိတို့ဘဝရရှိစဉ်ကာလလေးမှာသီလသမာဓိပညာသိက္ခာ၃ရပ်ကိုကောင်းမွန်စွာကျင့်ကြံကြကိုပွားများအားထုတ်နိုင်ကြပါစေသီလသမာဓိပညာသိက္ခာ၃ရပ်ကျင့်ကြံကြကိုပွားများအားထုတ်ပြီးတော့သစ္စာလေးပါးမြတ်တရားကိုပိုင်းခြားခြင်းနဲ့သိမြင်ကဘုရားစာရှိတဲ့အရာတော်များမြတ်မောင်ပြုဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမြတ်မောင်ပြုနိုင်သောတော်များဖြစ်ကြပါစေကောင်းသတည်းဘုရားသာသနာစီရန်ထိုက်တူဘုရားသာသနာစီရန်ထိုက်တူဘုရားသာသနာစီရန်ထိုက်တူသာဓုသာဓု